9,000 လောက်ဒီပေးတယ်တချို့ကကြတော့ 8,000 ဒီပေးတယ်တချို့က 10,000 ဒီပေးတယ်ဒါပေမဲ့အမြင့်ဆုံးထွက်ခဲ့တဲ့ကျွန်တော်အမြင့်ဆုံးဈေးနှုန်းကအလုံးဝဲမင်္ဂလာပါခင်ဗျ DKP မြန်မာဂျိတ် Facebook page နဲ့ YouTube channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော် channel လေးဟာမြန်မာကြောက်စိတ်ရတနာအကြောင်းတွေကိုဝင်မြောက်ပေးနေတဲ့ channel လေးမို့လို့ကြိုက်နေတဲ့မှဆိုရင်ဥစားပထမ YouTube မှာ subscribe လေးနှိပ်ပေးထားဖို့တောင်းဆိုပါရစေ Facebook page မှာလည်းကျွန်တော် like and follow လေးမနှိပ်သေးဘူးဆိုလည်းနှိပ်ပေးထားဖို့တောင်းဆိုပါရစေအဲတက်တော့တုံးလို့ဆိုတော့တက်တော့မှလည်း follow လုပ်ပေးထားလို့ရပါတယ်တက်တော့မှလည်း DKP မြန်မာဂျိတ်ပဲပေါ့နော် Okay ကျွန်တော်ဒီနေ့ဝင်မြပေးခြင်းနဲ့အကြောင်းအရာလေးကဒီအခုကျွန်တော်မြင်ရတဲ့ကြောက်သုံးလုံးရဲ့ထွက်ထားတဲ့ဈေးနှုန်းလေးတွေကိုကျွန်တော်အဓိကထားပြီးတော့ဝင်မြပေးခြင်းနဲ့ဈေးနှုန်းလေးတွေကိုမပြောခင်ကျွန်တော်အဲ့ကြောက်လေးတွေမှာတည်ရှိနေတဲ့လက္ခဏာတွေအဖြစ်အပျက်တွေဘယ်လိုမျိုးပုံစံမျိုးလဲဆိုတော့ကျွန်တော်လည်းအတူတစ်ချက်လောက်ကြည့်ကြရအောင်ပေါ့နော်Okay ဒီလုံးနဲ့ကျွန်တော်စပြီးတော့ပြောပါမယ်အထိုင်ကိုစပြောရမှာဆိုအထိုင်ကတော်တော်လေးကိုကောင်းတဲ့အထိုင်လို့ပြောလို့ရတယ်ပေါ့နော်တော်တော်လေးကိုကောင်းတဲ့အထိုင်ဖြစ်တယ်မော်ကိုပြန်ကြည့်မယ်ဆိုတော့ကျွန်တော်တို့တီးတဲ့အတိုင်းပဲမော်ဝိုင်းကြီးမော်ဝိုင်းလေးထဲကထွက်လာတဲ့ကြောက်တလုံးလို့ကျွန်တော်ပြောလို့ရတယ်အလေးချိန်ကိုပြန်ကြည့်မယ်ဆိုရင်အလေးချိန်ကဒါလေးက3ကုံချိန်4ကုံချိန်လောက်တော့ဖြစ်မယ်လို့တော့ယူဆမိတယ်ပေါ့နော်ကျွန်တော်အနည်းဆက်ဆုံးဒီမှာချော်ကိုကျွန်တော်မြင်ရမှထင်တယ်အဲခဏလေးဖုန်းကတိတ်မကောင်း Okay အဲကျွန်တော်ကချော်လေးကိုကျွန်တော်မြင်ရမယ်ဘာဖြစ်ချော်လေးကလည်းကောင်းတဲ့အထဲမှာပါတယ်ဆေးချက်ကိုပြန်ကြည့်မယ်လှုပ်ချက်ကိုပြန်ကြည့်မယ်ဆိုရင်ဒီဖက်ချမ်းတပြင်လုံးကိုကျွန်တော်လှုပ်ချက်အနေနဲ့ရှိတယ်ဒါပေမဲ့ဒီနားလေးမှာတနေ့တော့ဆေးထားတဲ့လက္ခဏာကိုသူပြထားတယ်ပေါ့နော်။အော်ဒီဘက်ချမ်းတပြင်လုံးကိုလည်းသူဆေးထားတယ်။အနာကတော့ကျွန်တော်ဒီမှာအနာတစ်ချောင်းမြင်ရမယ်။ဆေးထားတဲ့ပုံစံကိုပြန်ကြည့်တဲ့အခါမှာ spread ကိုအသုံးပြုပြီးတော့ဆေးထားတဲ့လက္ခဏာကိုကျွန်တော်မြင်ရတယ်။ spread နဲ့ဆေးထားတဲ့အတွက်ကြောင့်ကျွန်တော်ဒီကြောက်သားလန်သွားတယ်ဆိုတဲ့ပုံစံမျိုးမြင်ရတယ်ပေါ့နော်။ Okay ကျွန်တော်ဓာတ်မီထောက်ပြီးတော့ပြကြလေတစ်ချက်လောက်ကြည့်ကြရအောင်။ကျွန်တော်ကြာချက်ကမဆိုးဘူးလို့ပြောလို့ရတယ်အနာလေးနည်းနည်းလေးပါတယ်ဆပရက်ကိုအားနဲ့အိမ်နဲ့စီးထားတဲ့အတွက်ကြောင့်အဲကာလာလေးကအဖြူဖက်ကိုနည်းနည်းလေးလိုက်တယ်လို့ကျွန်တော်သုံးသပ်နိုင်တယ်ပေါ့တော့ဒီနေ့လေးဆိုရင်ကာလာနည်းနည်းလေးဖြော့လေးဖြစ်သွားတယ်အတမီဒီကနေထိုးတဲ့အချိန်မှာဒီထိပေါက်တယ်ကြောက်တလုံးကိုစေးတဲ့အချိန်မှာကျွန်တော်အများနဲ့ပြောနေတဲ့ထောင်းချိုးလေးတွေကိုနည်းနည်းအပြုတ်ပြီးတော့ဆေးမယ်အဲ့လိုမျိုးဆေးခဲ့မယ်ဆိုရင်ဘာဖြစ်ဖြစ်ကျွန်တော်ဒီဈေးခွက်တစ်ခုမှနည်းနည်းလေးဈေးပိုရနိုင်တယ်လို့ယူဆလို့ရတယ်ပေါ့နော်အဲဒီဘက်ချမ်းမှလည်းသူကဆေးထားတယ်ဒီဘက်ချမ်းရဲ့ပြည့်စက်လက္ခဏာကိုပြန်ကြည့်မယ်ဆိုရင်လည်းထုံနည်း၎င်းပါပဲဒီဘက်ကိုပြန်ကြည့်တဲ့အချိန်မှာဒီဘက်မှာကျွန်တော်ဒီဆပရန်နည်းနည်းအပြုတ်ပြီးတော့ဆေးထားတဲ့လက္ခဏာကိုမြင်ရတယ်ပေါ့နော်အဲ့ဒါမို့လို့လည်းဒီလောက်ထိအပြာကျက်နေတာထွက်လာတယ်လို့ပြောလို့ရတယ်။ဒါပေမဲ့အနာလေးနည်းနည်းလေးနည်းနည်းလေးနည်းနည်းလေးကျွန်တော်တို့မြင်ရတယ်။ဘာဖြစ်ဆိုတော့ဒီမှာ separateness ဆေးထားတဲ့ကြောင့်ကျွန်တော်ဒီမှာအသက်ဖြူလိုက်သွားတယ်အသားလန်သွားတယ်ဆိုတဲ့ပုံစံမျိုးလေးတွေကိုကျွန်တော်မြင်ရတယ်။ဒီနားလေးဆိုဘာဖြစ်တော်တော်လေးကိုရှင်ရှင်လန်းလန်းလို့ကျွန်တော်တုံးလို့ရတယ်ပေါ့နော်။ဆိုလက်ကောက်ထိုင်ပြီးတယ်ဆိုတော့အာသာကျက်တစ်ခုရှိတယ်။ပြီးရင်ဒီဖက်ချမ်းရဲ့ရောင်းခွင်ပုံစံကိုယ်တိုင်ကကျွန်တော်တို့အာဟိုပြချက်ကောင်းနေတယ်ဆိုရင်ဘာဖြစ်ဖြစ်ဈေးနှုန်းတစ်ခုရှိတယ်ဆိုတဲ့ပုံစံမျိုးကျွန်တော်မျက်စိထဲမှာမြင်အောင်လို့ရတယ်ပေါ့နော်ဟိုဈေးနှုန်းလေးပဲကျွန်တော်ပြန်ပြောပြပါမယ်ဈေးနှုန်းကကြတော့ပိုင်ရှင်လိုချင်တဲ့ဈေးနှုန်းကသူကျွန်တော်ကို1000ခွဲတိတိတော့ရောင်းခိုင်းတယ်တကယ်လို့ရောင်းလို့ရမှာဆိုရင်အဲ့ဒီပုံမှာသူကျွန်တော်ကိုအဲ lucky ဖို့ပေါ့နော်ဟုန်ပေါက်ပေးမယ်ပေါ့ဟုန်ပေါက်ပေးကျွန်တော်ရေ900ခိုင်တော့ဆိုလဲ900ခိုင်တော့ပေါ့ဒါပေမဲ့ကျွန်တော်ဝိုင်းနေဖွင့်တဲ့အချိန်မှာပထမဦးဆုံးဘန်ခင်းတဲ့နေမှာတင်12000တီးတီးထွက်တယ်သူ့ကိုကျွန်တော်ဖုန်းဆက်တယ်ဖုန်းဆက်တော့အမရဘူးပေါ့နည်းနည်းထပ်ဆွဲလိုက်ထပ်ဆွဲလိုက်ထပ်ဆွဲလိုက်ဆိုတော့ဝယ်လက်ကလည်း12000တီးတီးပဲပေးတယ်ဆိုနောက်ပိုင်းကျတော့သူကျွန်တော်ကိုအရောက်မှဆိုလဲရောင်းလိုက်ပါ12000နဲ့အသူကျွန်တော်ကိုဟုန်ပေါက်ပေးမယ်ပေါ့လက်ကီပေးမယ်ပေါ့โอเคဒီလိုမျိုးကြောက်တလုံးဒီလိုမျိုးအထိုင်လေးနဲ့ဒီလိုမျိုးပြချက်လေးနဲ့မန္တလေးလိုနေရာမှာပါကန်လိုနေရာမှာဆိုကျွန်တော်ဘလောက်လောက်နဲ့အယောင်းဝယ်ပြုလုပ်လို့ရမယ်ဆိုတော့ကျွန်တော်မိတ်ဆွေများရဲ့အမြင်တစ်ခုကို comment မှန်းပေးဖို့အတွက်ကျွန်တော်တောင်းဆိုပါရစေဒါနံပါတ်1ကြောက်ပေါ့နော်နံပါတ်1ကြောက်ကိုကြောက်ကိုဘလောက်မြင်လဲโอเคဆိုကျွန်တော်နောက်ထပ်တစ်လုံးကိုတွားကြရအောင်
နောက်ဆက်တလုံးကမော်စီစာတေးတေးလေးပဲ 1kg မပြုတ်ဘူးဒါထင်ရင်ကျွန်တော်ထင်ရင်ဒါလေးကဟို kg ထက်ဝက်လောက်ထက်ဝက်ကြော်ကြော်လေးလောက်ဖြစ်တယ်ပေါ့နော်အထိုင်လေးကမဆိုးဘူးလို့ပြောလို့ရတယ်ကျွန်တော်ဒီဘက်မှာရှိနေတဲ့ရန်လေးကိုပြန်ကြည့်မယ်ဆိုရင်တော့ကျွန်တော်မန္တလေးလိုင်းနဲ့တော့တိတ်မကိုက်တဲ့ရန်နေပုံစံတွေ့ရတယ်ရန်ကျန်းတယ်ရန်ကျန်းတယ်ဆိုတဲ့အတွက်ကြောင့်ကြောက်ကိုဖြတ်လိုက်တဲ့အချိန်မှာအထဲမှာအသားကိုနည်းနည်းစိုးရင်စရာလေးရှိတယ်ဒါပေမဲ့ဒီလိုမျိုးမော်စီစာဒီလိုမျိုးပြချက်လက္ခဏာလေးနဲ့မော်စီစာဆိုတဲ့နာမည်တစ်ခုကိုကင်ပြီးတော့ကျွန်တော်တို့ကဒီဖက်ဒီမှာအရောက်ဝယ်ပြုလုပ်လို့ရတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်sharing လုပ်ပေးပါစေ so ဒီကြောက်လေးကပိုင်ရှင်ပွဲကင်ထားတဲ့ဟာလေးကဘယ်လောက်လောက်ဆိုသူကျွန်တော်ကိုပွဲကင်ထားတာ28လောက်နဲ့ပွဲကင်ထားတယ်ပေါ့နော်တရုတ်ငွေ28နဲ့ပွဲကင်ထားတယ်မင်းညကဝိုင်းမသိမ့်ခင်လေးကျွန်တော်မြန်မာပြည်သားအချင်းချင်းပေးတဲ့ဈေးကတရုတ်ငွေ2000ပေးတယ်ပိုင်ရှင်က25လောက်ကြော်ကြော်လေးလောက်ဆိုတော့ရောင်းလိုက်ပေါ့နည်းနည်းလေး short ပေးလို့ရတယ် so မန္တလေးလိုနေရာမှာဒီကြောက်ကိုဘယ်လောက်လောက်နဲ့ဝယ်လို့ရမလဲဖားကန်းလိုနေရာမှာဘယ်လောက်လောက်နဲ့ဝယ်လို့ရမလဲဆိုတော့အမြင်လေးနံပါတ်2အမြင်လေးကိုကျွန်တော် comment မှန်းပြီးဖို့အတွက်တောင်းဆိုပါရစေခင်ဗျာစေးချက်တွေကကျွန်တော်နည်းနည်းလေးနည်းနည်းလေးတော့ရှိရယ်ဒီဘက်ချမ်းတွေကိုနည်းနည်းဆုံးဆုံးစားစားစေးမယ်ဆိုတော့စေးလို့တော့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်အမြင်ဆိုလဲဒီလောက်နဲ့တည်းလုံလောက်နေပါပြီဒီပြချက်လေးနဲ့ဆိုရင်လေဒီလောက်နဲ့တည်းကျွန်တော်လုံလောက်ပြီလို့ယူဆလို့ရတယ်โอเคဆိုကျွန်တော်နံပါတ်3အလုံးကိုတစ်ချက်လောက်တွားကြည့်ကြအောင်အထိုင်ကတော်တော်ကောင်းတဲ့အထဲမှာပါတယ်ကျွန်တော် weight ကဘယ်လောက်ရှိနိုင်မလဲဆိုရင် 3kg 4kg လောက်ထိကျွန်တော်တို့မြင်အောင်လို့ရတယ်ပေါ့နော်ဟောဒီမှာကျွန်တော်ဒီမှာမြင်နေရတဲ့ဟာလေးကအခွန်လေးတွေပေါ့နော်အခွန်အောက်မှာတခါ तू ကကျွန်တော်တို့ရှင်းဆိုတဲ့ပုံစံမျိုးကိုဒီဖက်မှာမြင်ရတယ်အခွန်ရအောက်မှာရှင်းဆိုတဲ့ပုံစံမျိုးကိုမြင်ရတယ်ရှင်းဆိုတဲ့ပုံစံမျိုးကိုမြင်ရတဲ့အတွက်ကြောင့်ရှင်းရအောက်မှာရှင်းပန်းဆူဆူလေးတွေကျွန်တော်ဓာမီတေချာထောက်ကြည့်တဲ့အချိန်မှာရှင်းပန်းလေးတွေကျွန်တော်တွေးရတာပေါ့နော် so ဇင်းနှုံးလေးတစ်ခုပဲကျွန်တော်မျှဝေပြီးခြင်းတဲ့အတွက်ကြောင့်ဇင်းနှုံးလေးပဲကျွန်တော်အဓိကထားပြီးတော့ပြပြပြီးခြင်းနဲ့ဇင်းနှုံးလေးမပြောခဲ့ကျွန်တော်ပြချက်လက္ခဏာလေးပြန်ကြည့်မယ်ဆိုတော့ပြချက်ကနည်းနည်းလေးတော့ရောတဲ့အထဲမှာပါတယ်ဆေးတော့တပြင်းလုံးကိုဆေးတော့ဆေးထားတယ်ဒါပေမဲ့ပြချက်ကအဲ့လောက်ထိလည်းမထွက်လာတဲ့အပြင်အနာလေးတွေလည်းရှိနေတော့ကျွန်တော်တို့မြင်ရတယ်ပေါ့နော်တေချာလေးကြည့်မယ်ဆိုရင်ဒီလိုမျိုးနေရာလေးတွေဒီလိုမျိုးနေရာလေးတွေမှာရှင်းပန်းဆိုတဲ့ပုံစံမျိုးရှင်းတီဆိုတဲ့ပုံစံမျိုးလေးပေါ့နော်အဆက်ပြောက်လေးတွေကျွန်တော်တို့မြင်ရတယ်တဒုံးလုံးကိုတေတေချာကြည့်မယ်ဆိုရင် okay ဈေးနှုန်းကိုပြောရမယ်ဆိုရင်ဈေးနှုန်းကိုဝေမျှပေးရမယ်ဆိုရင်ကျွန်တော်ညဖက်ဝိုင်းမှာဒုတိယမြောက်နေ့မှာဘန်ကင်းတဲ့အချိန်မှာတရုတ်ငွေ3500တတိပေးပါတယ်ဆိုမန္တလေးလိုနေရာမှာဖားကန်းလိုနေရာမှာဆိုရင်ဘလောက်လောက်နဲ့ဝယ်လို့ရမယ်လို့ယူဆမိလဲကျွန်တော်ထင်တယ်ဒါလေးကလေမန္တလေးလိုနေရာမှာဆိုရင်9သိန်းအလွန်အကျော်9သိန်းလောက်ပေါ့နော်ကျွန်တော်တသိန်းကနေပြီးတော့9သိန်းလောက်ထိကျွန်တော်မျက်စိထဲမှာမြင်အောင်လို့ရတယ်ဒါလေးကလေဒါလေးလည်းအတူတူပဲထိုလေးလည်းကောင်းပါပဲမန္တလေးလိုနေရာဖားကန်းလိုနေရာမှာဆိုရင်တသိန်းကနေပြီးတော့9သိန်းလောက်ထိအလွန်အကျော်ကျွန်တော်တို့မြင်အောင်လို့ရတဲ့အပြင်ဒါလေးဆိုရင်ကျွန်တော်တို့မန္တလေးလိုနေရာမှာဖားကန်းလိုနေရာမှာကျွန်တော်အမြင်ပေါ့နော်9သိန်းကနေပြီးတော့10သိန်းကျားလောက်ထိကျွန်တော်ရဲရဲပြီးတော့ဝယ်ရဲပါတယ်ဒီလိုမျိုးကြားချက်ဒီလိုမျိုးလက္ခဏာနဲ့ Okay ဒီနေရာမှာစကားဆက်လို့ဒီကြောက်ကအမြင့်ဆုံးထွက်ထားတာက12000ပေါ့နော်တခြားဝယ်လက်တွေကလည်းဈေးပေးရရှိတယ်တချို့ကကြတော့1000ကြီးပိုင်းပေးတယ်တချို့ကကြတော့9000လောက်ထိပေးတယ်တချို့ကကြတော့8000ထိပေးတယ်တချို့က1000ထိပေးတယ်ဒါပေမဲ့အမြင့်ဆုံးထွက်ခဲ့တဲ့ကျွန်တော်အမြင့်ဆုံးဈေးနှုန်းက12000တိတိထွက်ခဲ့တယ်အားလုံးမင်္ဂလာရှိသောနေ့လေးဖြစ်ပါစေကျွန်တော်ဗီဒီယိုဖိုင်လေးကိုလည်းတိုင်းနေသက်မှာဆိုရင် like and share လေးနှိပ်ပေးထားဖို့တောင်းဆိုပါရစေ